channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့နိုင်ငံတကာမိဘများနဲ့အတူတူနိုင်ငံတွင်ဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုဆောင်ရှောက်မယ်လို့ထိုင်ဝမ်ပြောဆိုသတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုနိုင်ငံတကာမိဘများနဲ့အတူတူထိန်းသိမ်းဆောင်ရှောက်သွားမှာဖြစ်ကြောင်းထိုင်ဝမ်သမ္မတထိုင်အင်ဝမ်ကပြောကြားလိုက်တာဖြစ်ပါတယ်ဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုဦးစားပေးထိသိမ်းထားနိုင်ရန်ဆက်လက်ကြိုးစားမိအကြောင်းတူညီရဲ့စံထားမှုများနဲ့အတူတူနိုင်ငံတကာမိဘများနဲ့ခိုင်ခိုင်မာမာပူးပေါင်းဆောင်ရွက်ပြီးတော့ကမ္ဘာအကျိုးစီးပွားအတွက်ပုံမဆောင်ရွက်မိအကြောင်းထိုင်ဝမ်သမ္မတထိုင်အင်ဝမ်ကပြောကြားထားပါတယ်တရုတ်ပိုင်နယ်အဖြစ်ပြောထားတဲ့ထိုင်ဝမ်ကျောင်းနယ်တည်င်းတစ်ပတ်ကြာတင်းမာမှုဖြစ်ပွားခဲ့ပြီးတဲ့နောက်မှာတော့အင်အားသုံးမှုနဲ့ပတ်သက်ပြီးတရုတ်သမ္မတပြောကြားထားခြင်းမရှိတော့လေထိုင်ဝမ်ပြည်သူများအနေနဲ့ကိုယ်ပိုင်အနာဂတ်ကိုဆုံးဖြတ်ခွင့်ရှိကြောင်းနဲ့တရုတ်၏နိုင်ထက်စီးနင်းလုပ်ရပ်များကိုရှုတ်ချကြောင်းပြောဆိုထားတာဖြစ်ပါသည်တရုတ်အစိုးရကိုရင်ဆိုင်မိဆိုတဲ့ကတိကြောင့်ပြီးခဲ့တဲ့နှစ်အတွင်းမှာအပြတ်အသတ်ပြန်လည်ရွေးကောက်ခံခဲ့ရတဲ့ထိုင်ဝမ်သမ္မတထိုင်ကိုခွဲထွက်ရေးသမားတို့အဖြစ်သတ်မှတ်ခဲ့ပြီးတော့တရုတ်အစိုးရကဆွေးနွေးပြောဆိုရင်းဆန်ထားတော်လဲထိုင်ဝမ်ကလွတ်လပ်တဲ့နိုင်ငံဖြစ်ကြောင်းသမ္မတထိုင်စကပြောကြားထားတာဖြစ်ပါသည်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တွင်ကတော့ကာကွယ်ဆေးအပြုတ်ဝထိုးသူများကွာရန်တင်းဝင်เสียရမလို့လက်ပတ်နိုင်ကြောင်းစင်ကာပူကြေညာဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြည်ထိုင်ပြင်သစ်စပိန်အမေရိကန်နိုင်ငံတို့အပါအဝင်နိုင်ငံ၈နိုင်ငံမှကာကွယ်ဆေးပြည်ဝထိုးပြီးသားခီးသွားများကွာရန်တင်းဝင်เสียရမလို့ပဲနဲ့စင်ကာပူကိုဝင်ရောက်လက်ပတ်သွားလာခွင့်ပေးလိုက်ပြီဖြစ်ပါတယ်။ယခုခွင့်ပြုမှုမှာနိုင်ငံတကာလေကြောင်းအချက်အချာဖြစ်တဲ့စင်ကာပူရဲ့ရခိုင်အခြေအနေအတိုင်းပြန်လည်ပေါ်ဆောင်ဖို့အတွက်စူးစမ်းမှုဖြစ်ပြီးတော့မကြာခင်ကတောင်ကိုရီးယားနဲ့ခီးသွားချိတ်ဆက်မှုအစီအစဉ်သဘောတူညီခဲ့တဲ့စင်ကာပူမှာအခုလိုထပ်မံတိုးချဲ့ခြင်းဖြစ်ပြီးတော့အဆိုပါနိုင်ငံမြန်မာခီးသွားများအနေနဲ့ကလည်းကိုဗစ် -19 စစ်ဆေးမှုအောင်မြင်ပါကစင်ကာပူကိုဝင်ရောက်ခွင့်ပြုမိဖြစ်ကြောင်းစင်ကာပူအစိုးရကပြောကြားထားတာဖြစ်ပါတယ်လူဦးရေ 9.45 သန်းရှိတဲ့စင်ကာပူနိုင်ငံကတော့ကမ္ဘာမှာခီးသွားလာမှုအများဆုံးနဲ့စီးပွားရေးအချက်အချာကြားတဲ့နိုင်ငံဖြစ်ပြီးတော့ပြီးခဲ့တဲ့ဂျပန်အတွင်မှာကိုဗစ်ရောဂါကူးစက်သူနေ့စဉ် 3,000 ကျော်ရှိပြီးတော့လူဦးရေ 83 ရာခိုင်နှုန်းမှာကာကွယ်ဆေးထိုးနှံပြီးဖြစ်ကကမ္ဘာပေါ်မှာကာကွယ်ဆေးထိုးနှံသောအများဆုံးနိုင်ငံတွေမှာတနိုင်ငံအပါအဝင်ဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့အိန္ဒိယမှာကိုဗစ် -19 ကူးစက်ခံရသူအရေအတွက်ကအနည်းဆုံးကြာဆင်းစွာသတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အိန္ဒိယမှာပြီးခဲ့တဲ့24နှစ်အတွင်းကိုဗစ် -19 ကူးစက်ခံရသူ 18,166 ဦးတွေ့ရှိခဲ့ကြောင်းအစိုးရခန့်ခဲ့ပြီးတော့ရင်းအရေအတွက်မှာ9လထာကာလအတွင်းအနည်းဆုံးအရေအတွက်ဖြစ်ကြောင်းပြည်တော်စုကျန်းမာရေးဝန်ကြီးဌာနကပြောကြားထားတာဖြစ်ပါတယ်။24နှစ်အတွင်းမှာကိုဗစ် -19 ကြောင့်သေဆုံးမှု214ခုကိုထုတ်ပြန်ခဲ့ပြီးတော့ထို့အရေအတွက်ကြောင့်ယခုအခါမှာအိန္ဒိယနိုင်ငံအတွင်းကိုဗစ် -19 ကြောင့်သေဆုံးမှုအရေအတွက်ကတော့45,589ဦးတည်ရှိလာတဲ့အပြင်နိုင်ငံတွင်ကိုဗစ် -19 ကူးစက်ခံရသူကတော့23,982ဦးရှိခဲ့ကရင်းအရေအတွက်မှာ9လတာကာလအတွင်းအနည်းဆုံးလည်းဖြစ်ပါသည်။ထို့အရေအတွက်မှာနိုင်ငံတွင်ဖြစ်ပွားမှုရေ 3.68 ရာခိုင်နှုန်းဖြစ်ကြောင်းဝန်ကြီးဌာနကပြောကြားထားပြီးတော့လွန်ခဲ့သော24နှစ်အတွင်းကိုဗစ် -19 ရောဂါမှာပြန်လည်ကောင်းမွန်လာသောလူနာကတော့23,624ဦးရှိခဲ့ကကူးစက်ရောဂါစတင်ချိန်မှစလျှင်ပြန်လည်ကောင်းမွန်လာတဲ့လူနာအရေအတွက်ကတော့23,219,915ဦးထိရှိလာကြောင်းသိရပါတယ်။ဒါကြောင့်အိန္ဒိယရဲ့ပြန်လည်နလန်ထူမှုနှုန်းကယောဂဖြစ်ပွားမှုနှုန်းရဲ့ 99.99% ကျန်ကိုင်းနှုန်းရှိနေပြီးတော့အခြေအနေမဆိုးကြောင်းဝန်ကြီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်။အဲအိန္ဒိယလေကြောင်းလိုင်းကိုအိန္ဒိယအစိုးရကမူလထူထောင်သူများထံပြန်ရောက်ဆိုတဲ့တင်ကိုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အရှုံးပေါ်နေတဲ့ Air India လေကြောင်းလိုင်းကိုအိန္ဒိယဝန်ကြီးချုပ်မိုဒီကလေကြောင်းလိုင်းမြန်မာအစိုးရပန်ဆိုင်ထားတဲ့ပန်ဆိုင်မှုအလို့စုံကိုရောက်ချလိုက်ပြီးဖြစ်ပါတယ်။အရှုံးပေါ်နေတဲ့အိန္ဒိယအစိုးရပိုင်း Air India လေကြောင်းလိုင်းကိုနိုင်ငံရဲ့အနည်းဆုံးလုပ်ငန်းစုတတအုပ်စုထံရောက်ချလိုက်ပြီးဖြစ်ကြောင်းနိုင်ငံပိုင်းသတင်းထံများမှတစင်အသိပေးထားခြင်းဖြစ်ပါတယ်။အမြင့်ဆုံးစျေးနှုန်းဖြင့် American Dollar 2.4 Billion ကမ်းလှမ်းခဲ့တဲ့ယင်းကုမ္ပဏီကိုအစိုးရကလေကြောင်းလိုင်းရောက်ချလိုက်ခြင်းဖြစ်ပါတယ်။တတအုပ်စုကတော့ပြင်ခဲ့သော1932ခုနှစ်ကစတင်က Air India လေကြောင်းလိုင်းကိုကနဦးတည်ထောင်ခဲ့တဲ့ကုမ္ပဏီဖြစ်ပြီးတော့1953ခုနှစ်မှာ Air India လေကြောင်းလိုင်းမှာအစိုးရလက်တွဲရောက်သွားခဲ့ရခြင်းဖြစ်ပါတယ်။
India ni jauh lagi jauh. India soa ni negara. Tola, kita semua ngapil dia semua kebiri. Jepi ni, ini ni jauh lagi go. Jauh cah ini dengan jualan ni kejap jauh tiawai. Okay, bagi mian, ini tuan yang negara ini si singgoran mabe yang najis malik mian. Jisu abe kejap berita mian alam boleh jisu mian berita siapa mian.